အားလုံးပဲမင်္ဂလာပါညီゾ Channel ကနေကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော်ဝင်ပြပါမယ့်အကြောင်းအရာကတော့ Google Drive အကြောင်းပဲဖြစ်ပါတယ် Google Drive ကမအားလို့လေအဲ့ဒီ Google Drive ကိုဘယ်လိုဖုံးလို့ဆိုရလဲပဲပဲပြီးတော့ကျွန်တော်အပြည့်ပြပေးပါ့မယ်ဆိုတော့ကျွန်တော်မဖတ်ခင်မှာကျွန်တော် YouTube Channel ကို Subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်မလိုရပေးရပြုတယ်ပြီးလို့ရှိရင်လည်း Facebook ကနေပြီးတော့ Like and Follow အတွက်လိုဖို့အတွက်ပြောချင်ပါတယ်ဆိုတော့ Google Drive ကဘာလဲပေါ့နော်ဘာလုပ်လို့ရလဲ Google Drive ကြာတော့ကျွန်တော်တို့ဒီအလုံငင်းတွဲရောပြီးတော့ဒီ Zipoy ဖြစ်ဖြစ်နော် ပြီးလို့ရှိရင်ဒီ NGO iNGO အတွက်ပဲဖြစ်ဖြစ်အဖုန်းအဖုန်းဖြစ်တဲ့ Google Drive တစ်ခုပဲဖြစ်ပါတယ်ဒါကြတော့ Cloud Storage လို့ခေါ်တာပေါ့နော် Cloud Storage ဆိုတာကတော့ကျွန်တော်တို့ဖိုင်တက်အကုန်လုံးဖိင်ထားတယ် online မှာဖိင်ထားလည်းရတယ် offline မှာလည်းဖိင်ထားလို့ရတယ်ဒါ Google Drive ပေါ့နော်ဆိုတော့ဒီ Google Drive ကကျွန်တော်တို့ဒီ50 GB 50 GB free ရတာပဲအမောင်နော်ဒီ free 10 GB free ရတယ်ပြီးလို့ရှိရင်လည်းကျွန်တော်တို့ကတကယ်လို့ပါကျွန်တော်တို့ကတစ်ခါခါကွန်ပျူတာတစ်ခါခါဖြစ်ပါလို့ရှိရင်ပေါ့နော်ဒီ Google Drive မှာချန်ခင်းမှ Google Drive ကတကယ်လို့ Google Drive ကကြတော့ offline ရအောင် online ရအောင်送လို့ရတယ် online မှာထည့်ထားရင် offline မှာသိလို့ရတယ် offline ကတည်ထားရင် online မှာခြေလို့ရပြီဘောတော့အဲ့လိုမျိုးအလောက်လို့လို့ရတယ်ဘောတော့ဆိုပါဆိုဒီဒီ Google Drive မှာကျွန်တော်တို့က sheet တည်ပါတယ် Microsoft Word Micro Excel Publisher ဒီ Publish နဲ့ဒီ Excel ပြီးလို့ရှင်ဒီ PowerPoint တော့ဘောတော့တခြားဟာတွေအကုန်လုံးကိုကျွန်တော်တို့ online မှာလောက်လို့လို့ရဖလို့ offline မှာလည်းအလောက်လို့ရတယ်ပြီးလို့ရှင်ကျွန်တော်တို့ကတင်မယ်ပြီးလို့ရှင်ဖြုတ်မယ်ဖျက်မယ်ဘောတော့အဲ့အစုံအမျိုးလို့လို့ရတယ်ဒီဟာကြတော့ Google company ကပိုင်နေတွေ့ကြမဟုတ်လို့ ဒီဟာတော့ပေါ့မယ်ဆိုရင်တော့အဲ့လူတိုင်းမှာအဲ Gmail ဆိုတော့ Shiva ရှာရမှာပေါ့เนาะ Gmail ရှိမှာပဲကျွန်တော်တို့ကအဲ G Drive ဆိုတာပေါ့เนาะ Google Drive ဆိုတာရရှိမှာဖြစ်ပါတယ်။ Okay ဆိုတော့ကျွန်တော်တို့အဲ့ဒါကိုဘယ်လိုဖောင်ပုံလေးဆိုတာကိုကျွန်တော်ပြပါ့ပါမယ်။ Okay ဆိုတော့ကျွန်တော်တို့ Gmail ဝင်လိုက်ပြီဆိုတော့ Gmail ကို Google အကောင့်ကိုဝင်လိုက်ပြီเนาะဝင်ပြီးတော့ အဲဝင်လာတဲ့ကျွန်တော်တို့ဒီနေရာမှာအဆက်900တွေ့ပါဘောနော်အဆက်900တွေ့မယ်အဲ့ဒါကျတော့ Google Apps လို့ခေါ်တာဘောနော် Google Application ပဲဘောနော်ဒါကြတော့ Gmail ဖွင့်လိုက်လို့ရှိရင်ကျွန်တော်အလကားရတဲ့ Application တခုပဲဖြစ်ပါတယ်ဆိုတော့ဒီဟာကိုနှိပ်ကြည့်လိုက်ရင်ကျွန်တော်ဒီနေရာမှာ Drive လို့တွေ့တယ်ဟောဆိုတော့ Drive ရှိတယ်အဲတခြားဟာတွေအများကြီး Application တွေရှိတယ်ဘောနော်ဥပမာ Google Drive ရှိမယ် Gmail News လို့ Drive လို့ Contents လို့ Meet လို့ဘောနော် Google Meet Photos Translate တခြားဟာတွေဘောနော်အများကြီးရှိပြီတယ်ဒီမှာလည်း Blogger တခြားဟာတွေဘောနော်အများကြီးရှိတယ် ဆိုတော့ဒီအထက်မှာပဲကျွန်တော်တို့ကအခုနကျွန်တော်ပြောက်ခဲ့ဗလိုဂ်ဒေါကူမန့်ရှိတယ်ရှစ်ရှိမျက်လိုက်ရှိမယ်နော်ဘွတ်ရှိမယ်ကိပ်ရှိမယ်အတခြားဟာလေပေါ့အများကြီးကျွန်တော်ကရရှိနိုင်တယ်ဒီလိုရှိရေ Google Ads ဘနာပေါ့ podcast လို့ပါ you know all along ကျွန်တော်ကတွေ့မြင်ရမှာဖြစ်ပါတယ်ဆိုတော့ G Drive ကိုကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ G Drive လို့နှိပ်လိုက်တယ်နှိပ်တဲ့ပြီးတော့ကျွန်တော်ကဒီမှာတင်ထားတာဘာမှမရှိပြေးဘုံနော်အာဒီမှာတင်ထားတာဘာမှမရှိပြေးဘုံဆိုတော့ a place for all your files ဒီဟာက no. so no. ိုမှမြင်လာနော် Google Docs ကို Sheets Slides and more ဆိုတော့ Microsoft နဲ့ PowerPoint တို့ဘာတော့ကွန်နက်ရတယ်ဆိုတော့ကျွန်တော်ကဒီဟာကိုဖုန်းနေဆိုရင်ဥပမာဆိုဒီမှာ 50GB เนาะအဲ 50GB ပဲ16.4 of အဲ 30GB ပဲ 15GB ပဲ use ပေါ့အဲ့လိုမျိုးပေါ့ဒါပဲ MB ဒါကြ MB တော်တော်နည်းနည်းဖုန်းတာပဲဒါပေမဲ့ဘာမှဖုန်းရဘူး Trustcam ကျွန်တော် Virtual မှာ Trustcam မှာကျွန်တော် laptop နဲ့ကျွန်တော် sign in လောက်ထားရရှိတယ်ဒါပေမဲ့ဒီဟာကိုကျွန်တော်ဖျက်လိုက်မယ် Empty Trust now empty trust ဆိုရင်ကျွန်တော်အကောလုံးဒီဟာလေးပျက်ဖော်လိုက်မယ်ကျွန်တော်ကဘာဖြစ်လို့ပျက်ဖော်ဆိုတော့ဒီဟာကျွန်တော်ဖျက်လိုက်တယ်ကျွန်တော်ကွန်ပျူတာနဲ့ Google Drive နဲ့ကျွန်တော်ရဲ့ကွန်ပျူတာနဲ့ sign in လုပ်ရဆိုင်းဆိုတော့ကကျွန်တော်ကွန်ပျူတာမှာရှိတဲ့ file တွေအကောလုံးကိုကျွန်တော်ဒီ Google Drive ကိုထည့်ထားလိုက်ရတယ်ဆိုတော့တကယ်လို့ကွန်ပျူတာကပျက်ပြဖောက်လို့ရှိရင်ဒီ Google Drive မှာအကောလုံးချန်ခဲ့တယ်ကျွန်တော်ဘာမှပြုံးစရာမလိုဘူးဆိုတော့အဲအရေးကြီးတဲ့ file တွေအကောလုံးကိုဒီမှာထည့်ထားလိုက်ရဆိုတာကိုပြောခြင်းပါတယ် အသူပြည့်မြတ်ကျွန်တော်တို့ဒီအလုပ်လုပ်တာဖြစ်ဖြစ် business ဖြစ်ဖြစ်ပြီးရင် blogger ဖြစ်ပြပါနော်တလီမျိုးစီတအဖေးနေရာမှာထိတတ်လို့ရစိတ်ဖြစ်တယ်တကယ်လို့ကိုကိုကွန်ပျူတာကအချိန်မယူပြတ်နိုင်လေကျွန်တော်လည်းမပြောနိုင်ဘူးကွန်ပျူတာဆိုတာကဒီ set piece ဖြစ်တဲ့တွေ့ကြုံပေါ့နော်တောပြတ်နိုင်လေလူတော်မှဟိုဗေနေပြမေဗေနေနေပေါ့မဖေးတဲ့တွေ့ကြုံကျွန်တော်တို့ကဒီလီမျိုးနေရာမှာအာ file file ကို tab ို့တွေ့ကျွန်တော်ပြောခြင်းပါတယ်ဥပမာဆိုတော့ဒီမှာဆိုရင် new ရှိမယ် my drive ရှိမယ် share drive ရှိမယ်နော် ဆိုတော့ my dress ဆိုတော့ကျွန်တော်တယောက်ထိပါရှေး dress ဆိုတာကတော့ကျွန်တော်ရဲ့드랍ကိုတခြားသူတွေကို인베 ட் လုပ်ပြီးတော့เนาะကျွန်တော် ਨੇ တူနောက်တယောက်ကိုဖိတ်ခေါ်ပြီးတော့ကျွန်တော် ਨੇ တူဖုန်းကြရတာကိုရှေး dress လို့ခေါ်ပါတယ်ဆိုတော့ဒီဟာကိုကျွန်တော်က my dress မှာတယောက်သိဆိုရင်တော့ my dress ကျွန်တော်တယောက်ထိပါရှေး dress ဆိုရင်တော့ကျွန်တော်ဒီနေရာမှာဖောက်ပြီးတော့เนาะအဲဒီနေရာမှာအမြင့်မြင့်ရှေးဒီနေရာမှာဖောက်ပြီးတော့အော် Okay ဒီမှာရှေး dress နှိမ့်လိုက်たらကျွန်တော်ကဒီမှာ Fold Fold rate, Luis Luis. So folder တဲ့အောင်ရှိဆိုတာ folder တခုခုရှိရင်တော့ဗာမဒရဗန်ဒီဆွေဒရက်ကိုရှေ့လုံးမလားဆိုတော့ပြရတယ်ဒါမဲ့ကျွန်တော်အားကျတော့ file တခုမှမရှိတော့ပါကမပြပေးဘူးမဟုတ်လားဆိုတော့ကျွန်တော် file ကိုတင်ပြမယ် new ဆိုတာအပစ်ပေါ့နော်ကျွန်တော် new ကိုနှိပ်လိုက်တယ် folder တင်မှာလာ file တင်မှာလာ folder upload လုံးမှာ folder upload နဲ့ folder တခုလုံးကို upload ဖြစ်လာမယ် file ဆီ file တခုတင်ကို upload ဖြစ်လာမယ်နော်ဆိုတော့ကျွန်တော် folder တခုအဲလောက်ပြီးတော့ကျွန်တော်ပြင်ဖြည့်လို့ရတယ်ဒါမှမဟုတ်ကျွန်တော် file ကိုတခုကိုကျွန်တော်တင်ပြမယ်နော် ဆိုတော့ဒီကျွန်တော်ဒီ file ကိုနှိပ်နှိပ်လိုက်မယ်အကောနှိပ်လိုက်တော့ဒီလိုမျိုးရောက်လာမှာကျွန်တော် file နေရာကိုရောက်လာတော့ဗောနော် file ကဘယ်နေရာဒီနေရာမှာအဲ local disk မှာရှိတာလား video မှာရှိတော့လား picture မှာ e music ဒီမှာ download တော့ document ဒါကြတော့ကိုခြိုက်တဲ့နေရာယူပေါ့နော်ကို file တွေကိုပေမှာထည့်ထားခြင်းလေပေါ့နော်အပြောက်ဆိုရင်ပေက file ကိုကတင်ခြင်းလာမယ်ဆိုတော့ဒီပုံမျိုးကျွန်တော် click လုပ်လိုက်တယ်ပြီးရွေးရှင်တော့ open ကိုနှိပ်လိုက်တယ်ဒီမှာကြည့်ရင် uploading one item เนาะ one item upload လုပ်နေ Okay ပြီးလို့ရှိရင်ပြပြောတယ် one upload complete ပြီးရင်ဒီဟာကိုကျွန်တော် cross load လိုက်ရတယ်ဖိုင်ပေါ်တရားကို manage လိုက်လို့ရတယ်နော်ကျွန်တော် cross load လိုက်ပြီးတော့ကျွန်တော် file တွေဒီမှာရောက်သွားပြီကျွန်တော်ကျွန်တော် fage ရမယ်တရားကြတော့ one လက်တင်လာကြတော့ fight sorry fight တစ်ခုချင်းစီတင်တာเนาะပြီးလို့ရှိရင်ဒါကြတော့ folder ဒါကြတော့ file အလုံးတစ်ခုလုံးတင်လာနော်ဟုတ်ပြီးလို့ရှိရင်ဒီမှာ share ပြတယ်ဟောမှာ Google drawing တော့ Google my maps တော့ google site တော့ပြီးလို့ရှိရင် google app script တော့မဟုတ်တော့ပြီးရင် google jumbo တော့ပေါ့တခြားဟာလေဗျာတခြား google document နေဆိုရင် google document ပေါ့နော်ဒါကြတော့တခြားအဲကျွန်တော် video tutorial မှာကျွန်တော်ရှင်းပြကြောက်ပါမယ်တကယ်လို့ပြီးကျင်ရေပေါ့နော်အဲဒီဒီဟာအမစွာတော့ဒီခုနကကျွန်တော် file folder တင်တဲ့ပြီဆိုတော့ကျွန်တော် my drive ကို forge ကြလိုက်မယ်နော် my drive forge ကြလိုက်မယ် my drive forge ကြလိုက်တော့ကျွန်တော်ခုနက ten tha la de de bon de bon twe ba le twe le so lo di ma jna activity ko lou tha activity di ma paw ba me ko ba lou khe le so da ko di ma twe ya ba me no akona so jna a ho dong ga jna tin khe da ha le di ma paw ne de no so lo di ma facebook ma facebook bon ko jna tin khe le di ma a de paw ne dia cha detail bo no do tin khe okay da jna jna call lai me pi le shin di ma jna ga click lou lai de bia click lou pi ro di ne ma paw la de da ko click ma lou bu so yin di ma ma paw bu no jna di ha ko click lou lai de คลิกลงไปแล้วดีหากูอะคือดีเนี่ย debt ปုံก็คลิกเนาะเอ่อ get link go จารย์เราก็ post อ่าชื่อจินน่ะเนาะเป็นเงินจินแต่หมดแล้วจารย์ก็တော့ดีหากูเอ่อบวกนี่ใส่ให้ดีมากูชื่อจินเนี่ยกูเนี่ยเป็นเงินอ่านามเองกูจินมานิมยี่ถิเอาได้5บาซอนามเอ่ออีเมลเนาะอีเมลโฟมอะทุกคู่ป่ะนิมอีเมลสวยอีเมลป่ะเนาะนามเองสวยนามเองตะเกลอกูก็ သူရဲ့သူနဲ့ပင်ငယ်ချင်းဖြစ်နေနာမည်ရိုက်ထည့်လ يه သူဟာသူပေါ်လာမှာတကယ်လို့သူကအဖစ်ဆိုရင်ဒီမှာ Gmail သူရဲ့ Gmail ကိုကျွန်တော်တို့ကအမ်ရိုက်ရပါမယ်เนาะဆိုတော့တစ်ခါတစ်လေမှတက္ကိမတချို့ရှိတာကတော့အဲ limited ဖြစ် limited လာပါလဲအဲဒီမှာပေါ့နော် get link restricted only people added can open with this link ကျွန်တော်တို့ကလူတွေကိုဒီမှာထည့်တဲ့လူတွေပဲဒီကျွန်တော်အခု share လုပ်တဲ့ဟာကိုတွေ့ရမှာဖြစ်ပဲတခြားလူတွေမြင်ရမှာမဟုတ်ဘူးเนาะဆိုတော့မြင်ရဖို့အတွက် chance to anyone with link ကိုကျွန်တော်ကပြန်ပြောင်းရမယ်เนาะဆိုတော့ပြီးมามั้ยโปรก็เนี่ยเอากูဒီมาနှိမ့်ไล่เลยပြီးလို့しင်းဒီมา viewer ရှိมั้ย anyone ปะเนาะ anyone အကုလုံးရှိมั้ยဒီမှာ comment မျိုးရှိတယ်โปรมาက viewer တစ်ခုတစ်เล่าလို့ရမယ် commentder editor ပေါ့เนาะ so อ่าဒါဒါအကြတော့ဟို free manage လုပ်လဲလူတွေပေါ့เนาะအဲတူက comment ဆို comment viewer ဆို editor ဆိုရင်အကုလုံး edit လုပ်လို့ရတာပေါ့เนาะဒါအဆုံးဒါကြတော့ the link

I want to download and print. ဒီမှာဘုရဲ့ type နှခုရှိတာပေါ့နော်။ဆိုတော့ editor ကြာတော့ပို့ပြီးတော့လောက်ပိုင်းခွဲပို့များရှိတယ်။ View one က computer ကြာတော့ download လုပ်လို့ရတယ် print လုပ်လို့ရတယ် copy လုပ်လို့ရတယ်ဒါပဲ။နော် edit လုပ်လို့မရဘူးပေါ့နော်။ပြီးတော့ permission နဲ့ပါတယ်။ပြီးလို့မရဘူး။ Okay. ဆိုတော့ဒီဟာကိုကျွန်တော်အာ detail ထားလိုက်မယ်။ပြီးလို့ရှိရင်ဒီဟာက review ပေါ့နော်။ review ဆိုတာဘယ်လိုရှိလဲဆိုတာကိုကြည့်တာပြီးရင်ဒါ and ဒီမှာ delete remove ပေါ့နော်။ remove လုပ်လို့ရတယ်။ဟုတ်ကဲ့ပါ။ဒါကြတော့ အာကျွန်တော်တို့ Google Drive ကိုဘယ်လိုပုံမလဲဆိုတာကိုကျွန်တော်ပြောတာပဲဖြစ်ပါတယ်တခြားလည်းအများကြီးရှိသေးတယ်ပဲเนาะဒါပေမဲ့ကျွန်တော်ကဒီဗီဒီယိုအရှင်းပေါ့မှအဖြစ်လို့ကျွန်တော်မရှင်းပြတော့ဘူးအဲဆိုင်းနေပေါ့เนาะဥပမာဆိုတော့ဒီ Google Drive ကိုတကယ်လို့သူက offline phone တော့မင်းဆိုရင်ကျွန်တော်တို့က Google Drive ကို download ဆွဲရမယ် download ဆွဲပြီးတော့ install လုပ်ရမယ် install လုပ်ပြီးတော့အဲ့လိုမျိုးပေါ့ပြီးရင်ဒီဟာနဲ့ဒီကျွန်တော်တို့ online နဲ့ offline ကို sign in ပေါ့เนาะ file တွေကို sign in လုပ်ရအောင်နော်ဆိုတော့ဒါကြောင့် not the simple okay ဆိုတော့ဟုတ်ကဲ့ပါအလိုပဲ အာဒီလိုမျိုးချစ်စုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တကယ်လို့မရှင်းတာရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုအောက်မှာကွန်မန့်လိုရပါတယ်ကျွန်တော်အတတ်နိုင်ဆုံးကျွန်တော်အမြင့်ဆုံးကျွန်တော်ဖြေပေးပါမယ်ဖြေပြီးတော့တကယ်လို့မရှင်းတာရှိရင်လည်းနောက်ထပ်ဖြေပေးမယ်စိတ်ချစီချင်နဲ့ဖြေပေးမယ်ပေါ့နော်ဖြေပေးမယ်ဟုတ်ကဲ့ပါအားလုံးပဲအဲကျေးဇူးတင်ပါတယ် Subscribe လုပ်ဖို့အတွက်မမေ့ပါနဲ့လို့